မင်္ဂလာပါခင်ဗျာကျွန်တော်ရော်နီဆန်းလွင်ပါကျွန်တော်ဆီယမမေဂျီဘာသာပြန်ပေးထားတဲ့ရွက်ကြွေဆိုတဲ့ဝတ္ထုလေးဖတ်ပြတာဒီကနေ့အပိုင်း17ပါစာအုပ်ရဲ့အပိုင်း18ဖယဲသီးစိုက်ထားရင်ဖယဲသီးပဲခူးရမှာပဲဒေသတွင်းဈေးဝယ်စင်တာဖြစ်တဲ့ခင်မီဆောက်ကွက်ပလာဇာကိုကွက်စတာမာဆာမှာဖွင့်နေကျမတို့စီကနေ15မိုင်လောက်ပဲဝေးတယ်ဘရိုင်ယန်နဲ့ကျမတော်တော်သွားကြည့်ကျင်နေပြီ1969နှစ်သက်9နှစ်မှာနှစ်ယောက်လုံးအားလက်ရက်ယူပြီးအဲ့ဒီကိုသွားကြတယ်ဘရိုင်ယန်အတွက်ဝစ်စုံအစ်တစ်စုံဝယ်မယ်ပေါ့တရုတ်တွေရဲ့ရိုးရာဒလေအရာနှစ်သက်9မှာအဝတ်အစားသစ်ဝတ်တာဟာအစ်တစ်ခုကိုစတင်တဲ့လက္ခဏာပဲအဲ့ဒီညနေမှာပဲဘရိုင်ယန်ကသူ့လုပ်ဖို့ကံပတ်၄ယောက်ရဲ့သူ့ရဲ့ဇနီးတွေတွေကိုအိမ်မှာညစာစားဖို့ဖိတ်ထားတယ်မနက်ခင်းကတာယာလှပါတယ်နေသာပြေးရာသီဥတုကြည်လင်နေတယ်အစ်စ်ဖောက်ထားတဲ့ဆန်ဒီယေဂိုဖရီးဝေးလမ်းအတိုင်းတောင်ဘက်ကိုမောင်းလာကြတော့တိမ်ကင်းစင်နဲ့ကောင်းကင်နဲ့အတူထိပ်ပန်းတွေမှာရေခဲဖုံးနေတဲ့တောင်တန်းတွေကိုမြင်နေရတယ်။လေကတန့်ရှင်းလက်ဆက်လို့နေတယ်။ရေဒီယိုကလာနေတဲ့သချင်းတန်ကမြူးကြွလို့နေတယ်။ဘရိုင်ယန်ကားပါကင်ထိုးတဲ့အချိန်မှာကျမတို့နှစ်ယောက်လုံးစိတ်ရွှင်လန်းနေကြတယ်။ကားကိုတော့ပိတ်တော့ကိုကျမကိုပြီးတော့အိတ်ထဲထည့်လိုက်တယ်။ရှက်အင်ဂျီပေါ်မှာဆွေတာအထူထပ်ဝက်ထားတဲ့သူ့ပုံစံကကြော့မော့လို့ကျမတို့စီယားရိုဘတ်ကအမျိုးသားအဝတ်ဆိုင်ထဲရှောက်သွားကြတယ်။သူဝတ်စုံရွေးနေတော့ကျမလည်းကလေးပစ္စည်းတွေရောင်းတဲ့ဘက်ကိုရှောက်လာပြီးအယုတ်တစ်ခုရွေးဝယ်တယ်။ကျမပြန်ရောက်လာတော့အယောင်းဝင်တန်းကဘရိုင်ယန်ကိုကုတ်အင်းကြီးဝတ်ဖို့ကူညီနေတာကိုတွေ့တယ်။ကုတ်အင်းကြီးမဝတ်ကြည့်ခင်ဒီဆွေတာကြီးချွတ်ထားလိုက်တာကောင်းမယ်ထင်တယ်အကိုလို့နားချဖို့ကြိုးစားနေတယ်။ဒါနဲ့ပါဆိုရင်လေးတယ်ရှိပြီးအဆင်ပြေမှာမဟုတ်ဘူး။အကိုဆိုင်မဟုတ်ဘူးလေ။အင်ဂျီကကြီးနေတော့လက်ကလည်းအယမ်းရှည်နေမှာပဲတဲ့ဘရိုင်ယန်ကတော့မှန်ကိုကြည့်ပြီးလက်ရှည်နေတဲ့အင်ဂျီကိုခောက်တယ်အယောင်းဝင်တန်းရဲ့ပြောစကားကိုနားမထောင်ပဲကျမဘက်ကိုလှည့်ပြီးဒီအယောင်ကြိုက်လားဘလို့နေလဲလို့လှမ်းမေးနေတယ်အယောင်းဝင်တန်းလည်းကျမကိုတွေ့တော့မတန်မြဲကြည့်ပါဦးကော်လန်တွေတော့တွဲကြနေပြီအဲ့ site က44သူ့ site က40ပဲဖြစ်ရမှာအလွန်ဆုံးရှိ42ပေါ့ကျမဘာမှမတွေးမိပဲသူပြောတာဟုတ်တယ်နော်ဘာလို့သူပြောသလိုဆွေတာကြီးချွတ်ပြီးစိုက်40စမ်းမဝေးကြည့်တာလဲလို့မေးလိုက်တယ်သူကျမကိုကြည့်ပြီးဘာစကားမှမပြောဘဲကုတ်အင်းကြီးကိုချွတ်လိုက်တယ်နောက်အယောင်းဝင်တန်းစီကိုရိုင်းရိုင်းဆိုင်ဆိုင်ပြန်ပေးလိုက်ပြီးအခန်းထဲကထွက်သွားတယ်ကျမဦးကြောင်ကြောင်နဲ့ကြံရစ်ခဲတယ်ကားစီကိုပြန်ပြီးနှစ်နာရီလောက်စောင့်တယ်ရောဂျာကိုထိန်းတဲ့မစ္စစ်ဆူစီဖုန်းဆက်တော့သူပြန်မရောက်သေးဘူးတဲ့တနာရီထိုးခံနီးနေပြီမို့ကျမကားမောင်းပြီးအိမ်ပြန်ခဲ့တယ်။မစ္စစ်ဆူကအိမ်အလှဆင်တာနဲ့ဟင်းချက်တာဝိုင်းကူတယ်။သုံးနာရီထိုးခံနီးအထိဘရိုင်ယန်ရဲ့အရေးအယောင်တော့မမြင်ရသေးဘူး။သူ့လုံးဝပြန်မလာမှာကိုကျမစိုးရင်စားပြူလာပြီ။သူ့ထိုင်ဝမ်တငယ်ချင်းတွေကိုကျမကနာမည်တောင်ကောင်းကောင်းသိတာမဟုတ်ဘူး။သူတို့မိန်းမတွေဆိုရင်အဝေးကြီးပဲ။သူတို့အကုန်ရောက်လာပြီးဘရိုင်ယန်မရှိနေရင်ဘလို့လောက်ကြမလဲ။နောက်ဆုံးတော့ကျမဘလို့မှပြေးမခံနိုင်တော့ဘူး။အဲ့ဒီတွေတယောက်ပြီးတယောက်ကိုဖုံးဆက်ပြီးဘရိုင်ယန်အစာမှပြီးအစာအစိတ်တင့်နေလို့ညစာစားပွဲကိုဖြတ်လိုက်ရပါလေလို့ပြောလိုက်တယ်။ကျမအိတ်ကန်းထဲမှာလှဲ့အိတ်နေတော့အိမ်ရှိတကားဖွင့်တံကိုကြားတယ်။စန်တာကနေအိမ်ကိုလမ်းလျှောက်ပြန်လာတာတဲ့။လမ်းလျှောက်တာ3နာရီခွဲကြာတယ်။မိဖို့ကန်းစပွဲပေါ်မှာပြင်ဆင်ထားတဲ့စားစရာတွေကိုတစ်ချက်လှမ်းကြည့်ပြီးအဲ့ဒီတွေရောလို့မေးတယ်။နာယူကြည့်တော့6နာရီကျော်ပြီ။ရှင်ပြန်လာမယ်မလားဘူးမသိလို့ကျမညစာစားပွဲကိုဖြတ်လိုက်တာလို့အိတ်ချင်မိုးသူနဲ့ပြန်ပြေးလိုက်တယ်မင်းတို့ဒီလိုလောက်ခွင့်ဘသူကပေးထားလို့လဲသူတို့ကငါ့ဧည့်သည်တွေပါတီကလည်းငါပါတီကွာဆိုပြီးပေါက်ကွဲတော့တယ်ကျမပြန်မပြေးဘူးရံဖြစ်နေရမှာဆိုလို့ဆိုဖာပေါ်ကထပြီးရေချိုးခန်းထဲကိုဝင်ခဲ့လိုက်တယ်ခဏလေးနေတော့အိတ်ခန်းတကားကိုဒိုင်းကနေဖွင့်တန်ကြားရတယ်ပရိဘောဂတွေကိုရိုက်ချိုးတဲ့အတန်တွေနဲ့ကျမသားလေးငိုတန်ကိုပါဆက်ချလိုက်ရတယ်။ခလေးအိတ်ခန်းထဲကိုပြေးကြည့်တော့ဘရိုင်ယန်ကိုပကတ်အကျိုးအပဲ့တွေချမှာအော်ငိုနေတဲ့6လသားခလေးလေးရဲ့အပေါ်မှာမိုးပြီးခါထောက်ရက်နေတာကိုတွေ့တော့တာပဲ။ကျမဘလို့မှသိမခံနိုင်တော့ဘူး။ခလေးကိုကောက်ချီပြီးအိတ်ခန်းထဲကိုပြန်လာပြီးတကားပိတ်ထားလိုက်တယ်။နောက်တော့မိဖို့ကန်းထဲကဆိုးဆိုးဝါးဝါးကွဲရှတန်တွေကိုကြားရတော့တယ်။တိတ်မကြခင်မှာအိတ်ရှိတကားကိုဝုန်းဆိုစောင့်ပိတ်ပြီးဘရိုင်ယန်ထွက်သွားတော့တယ်။ကျမသားလေးကအငိုမတိတ်သေးဘူးခလေးကိုတေချာကြည့်ရတော်သေးတာပေါ့ဆိုးဆိုးဝါးဝါးဒဏ်ရာတွေရမထားလို့
မိဘကန်နဲ့မှာမစ္စစ်ဆူတယောက်ပကံအကွဲအစတွေထမင်းဟင်းတွေနေရာအနှံ့ပြန့်ကျဲနေတာတွေကိုကြည့်နေတာတွေ့လဲ။ Brian ကထမင်းစားစပွဲကိုတောင်းကနေမှပြီးပြစ်ပေါက်သွားတာလေ။မစ္စစ်ဆူကဘေကျင်းကလာတဲ့ပညာတတ်မဟုတ်ဆိုးမှအခုဆိုအသက်80လောက်ကျော်ပြီ။ဒီလောက်ရုပ်ဆိုးတဲ့ကိစ္စကြီးကိုသူတွေ့သွားတာကျမရှက်လဲရှက်စိတ်လဲစိတ်မကောင်းဖြစ်မိတော့တယ်။ရှုပ်ပွားနေတာတွေကိုကျမတို့နှစ်ယောက်ဘာစကားမှမပြောဘဲရှင်းကြတယ်။နောက်ပြီးနှစ်သက်ကိုညစာစားပွဲအတွက်ကျမတို့ချက်ထားတဲ့အသက်ရှည်ခောက်ဆွဲစားကြတယ်။တရုတ်ပြည်မှာတမင်းယောက်ျားလိုယောက်ျားတွေအများကြီးပဲ။ဟိုရှေးတုန်းကယောက်ျားတွေကသူတို့မိန်းမတွေကိုမကြာခဏအနိုင်ကျင့်ကြတယ်။အခုသူကတမင်းကိုအဲ့ဒီလိုလုပ်နေတာ။တမင်းစန့်ကျင်လေသူတို့ကပိုပြီးရိုင်းဆိုင်လေပဲ။ကို့မှာစားစရာမရှိနေရင်တော့သူတို့လုံးသမျှခံပြီးခါသေးတာတွေအကုန်မျိုးချထားရမှာပေါ့ဒါပေမဲ့သမီးမှာတော့ကို့အလုံးနဲ့ကိုရှိတယ်လေလို့မစ္စစ်ဆူကပြောတယ်ဘရိုင်ယန်တပတ်လုံးပြန်မလာဘူးပြန်လာပြီးတဲ့ညစာစားပြီးတော့သူ့လစာချက်လက်မှတ်ကိုစပွဲပေါ်မှာငြိမ်းချမ်းရေးလက်ဆောင်အနေနဲ့တင်ထားတယ်ကျမနည်းနည်းခံစားလိုက်ရပေမဲ့နာကျင်ခဲ့ရတဲ့နာကျင်မှုတွေအကုန်လုံးတော့အရေးမပြောသွားခဲ့ဘူးမျက်နှာချင်းမဆိုင်ခြင်းလို့စာပဲရေးထားခဲ့လိုက်တယ်။လောလောဆယ်တော့အပေါ်ထက်ကအိတ်ကမ်းမှာအိတ်လိုက်ပါ။ရှင့်ချက်လက်မှတ်ကိုစပွဲပေါ်မှာပဲပြန်တင်ခဲ့တယ်။ရှင့်ပတ်စံရှင့်သုံးခြင်းတယ်ဆိုရင်လည်းကျမနားလည်ပါတယ်။ဒီတခါတော့ကျမဒီထက်ပိုပြီးကြမ်းကြမ်းတမ်းတမ်းမလုပ်တော့ဘူးဆိုတာ Brian ကောင်းကောင်းသိသွားတယ်။အဲဒီနောက်တော့ကျမအရှက်ရအောင်ကိုထိလက်ရောက်အနိုင်ကျင့်တော့တာပဲ။ညိုမဲနေတဲ့မျက်လုံးတွေနဲ့ဒဏ်ရာတွေနဲ့မျက်နှာအကြောင်းအလောက်ကလူတွေမေးကြတိုင်းလိန်ရတာကိုကျမသိစိတ်ဆင်းရဲတယ်။ဒါပေမဲ့လည်းအိမ်ထဲကပြဿနာကိုအိမ်ပြန်မထုတ်ချင်ဘူးလေ။သူရိုက်တာကိုကျမခံနိုင်ပါတယ်။ဘာလို့လဲဆိုတော့ကွာရှင်းပြတ်ဆဲကြတယ်ဆိုပြီးအဆက်တကွဲအကျိုးနဲ့မဖြစ်ချင်ဘူးလေ။နောက်ပြီးကျမမိသားစုလည်းသိခါကြလိမ့်မယ်မဟုတ်လား။အလောက်ကိုကျမခါတိုင်းထပ်ပို့လို့တော့တယ်။အခွင့်အရေးရတိုင်းအရေးပေါ်ကမ်းထဲမှာဂျူတီဝင်တယ်။ Brian နဲ့ကျမအပြင်အတူတူမထွက်တော့ဘူး။စနေတနင်္ဂနွေတွေဆိုသူကထိုင်ဝမ်တက္ကသိုလ်ကအင်ဂျင်နီယာတငယ်ချင်းတွေနဲ့ဖြစ်ဖြစ်အလုပ်ကလူတွေနဲ့ဖြစ်ဖြစ်ညစာစားတယ်။ကျမကမစ္စစ်ဆူနဲ့သားကိုခေါ်ပြီးကစားကွင်းတွေသွားတယ်။တရုတ်စားတောက်ဆိုင်တွေသွားစားတယ်။မစ္စစ်ဆူအလုပ်ကနားပြီးတိတ်မကြခင်အသက်50လောက်ရှိတဲ့ကော်ဆာစီယမ်အမျိုးသမီးဂျင်ဂျာမော်ရစ်ကိုရောဂျာနဲ့နာနေခန့်လိုက်နိုင်တာကျမသိကံကောင်းတာပဲ။ဂျင်ဂျာကကျမစီမှာ1968ခုနှစ်ကအလုပ်ဝင်လိုက်တာနောက်ထပ်နှစ်20ကြာအောင်နေသွားတယ်ဇွန်လ1968ခုနှစ်မှာဆေးရုံနဲ့စာချုပ်ပြည့်သွားတယ်အဲ့ဒီအချိန်မှာပဲ green card ရတယ်အလုပ်တွေလည်းအများကြီးပဲအစားထိုးဝင်ပေးတာတွေစေတနာဝန်ထမ်းလုပ်တာတွေနဲ့ညတွေရောပိတ်ရက်တွေမှာပါအလုပ်များတယ်ဇူလိုင်လစာတလစာလေးနဲ့ကိုဆေးရုံမှာတစ်နှစ်လုံးလုပ်ခဲ့တဲ့ဝင်ငွေလောက်ရတယ် Brian နဲ့ကျမနှစ်ယောက်သားကိုဘဝကိုနေကြပေမဲ့ဘဏ်အကောင့်တော့တစ်ခုတည်းသုံးနေတော့မယ်ပန်းအကောင်ထဲမှာပတ်စံတွေတော်တော်များလာတယ်။1968မကုန်ခင်မှာကွတ်စတာမာဆာကတရုတ်စားတောက်ဆိုင်တဆိုင်ကိုဝယ်ဖို့ Brian ဆုံးဖြတ်လိုက်တယ်။တညနေမှာ Brian အိမ်ကိုအစောကြီးပြန်ရောက်လာတယ်။စာရွက်စာရမ်းတွေယူလာပြီးကျမကိုလက်မှတ်ထိုးခိုင်းတယ်။အဲ့ဒီအချိန်မှာယဉ်ကျေးတိမ်မွေ့နေလိုက်တာ။မင်းဒီကိစ္စကိုသိချင်မှသိအောင်မယ်။ကိုနယူးယောက်ကတရုတ်ဆိုင်တွေမှာကျွန်လိုမျိုးအလုပ်တွေအများကြီးလုပ်ခဲ့ဘူးလေ။အခုတော့ဆိုင်တဆိုင်ကိုဝဲနိုင်လာပြီ။ကိုဆိုင်ဖွင့်ကြည့်ချင်တယ်။ကျမသူ့စကားကိုဂရုမစိုက်ပဲလက်မှတ်ထိုးပေးလိုက်တယ်။သူ့ဆိုင်ဖွင့်ပြီးတော့ဆိုင်အစ်စ်အတွက်သုံးတာဘန်းအကောင့်ထဲကပိုက်ဆံတွေတော်တော်များများညော့လာတာကိုတွေ့ရတော့တယ်။လီမြောင်ဆိုတဲ့ကောင်လေးတယောက်ကိုဆိုင်မန်နေဂျာခန့်ထားတယ်။ညနေအလုပ်ဆင်းရင်ဆိုင်ကိုတန်းသွားတယ်။အဲ့ဒီမှာပဲညစာစားပြီးအိမ်ကို7နာရီမှပြန်လာတယ်။ပိတ်ရက်တွေဆိုပုံအလုပ်ရှုပ်တယ်။မနက်7နာရီဆိုဆိုင်သွားပြီးညတကောင်မှပြန်လာတော့တယ်။ကျမလည်းတဖြည်းဖြည်းအလုပ်ပူပူများလာတယ်။အဲ့ဒီအချိန်ကအမေရိကန်ဆေးလောကကရွှေရောင်တောက်ပနေတဲ့အချိန်။ဆေးပညာဥပဒေကိုလက်တလောကပဲပြဋ္ဌာန်းတယ်။လုပ်ဖော်ကင်ဘတ်တွေရဲ့စိုးရိမ်မှုတွေအတိုင်းမဟုတ်ပဲအစိုးရကဆေးကုသရေးအတွက်အဆုံးမရှိတဲ့ရန်ပုံငွေတွေအထောက်အပံ့တွေပေးတယ်။စားတော့ဆိုင်ဖွင့်ရတာဟာ Brian Tanner ထက်ပိုခက်တယ်။တိတ်မကြခင်မှာပဲသူ့ဝန်တန်းတွေနဲ့သူပြဿနာတွေတက်ပါရော။တောက်ကြနေညနေတညနေမှာဆိုင်မှာကြက်ဥကုန်သွားလို့အနေနာကဈေးကနေကြက်ဥ12ဖာပွားဝယ်လာရတယ်။
ူမရှိတဲ့အချိန်အတွင်းလီမြောင်ကဆိုင်ကိုဦးစီးနေတယ်။စားသုံးသူတွေအများကြီးဝင်လာတယ်။လီမြောင်ကတော်တော်များများကိုနေရာပေးပြီးကြံတဲ့လူတွေကိုခဏစောင့်ဖို့ပြောထားတယ်။ Brian ပြန်လာတော့စားတောက်ခန်းထဲမှာလူအပြည့်နဲ့ဒါဇင်ဝက်လောက်ကစောင့်နေရတယ်။သူစပွဲဝိုင်းတွေတဝိုင်းပြီးတဝိုင်းသွားပြီးအချိုပွဲစားနေတဲ့လူတွေကော်ဖီတောက်နေတဲ့လူတွေကိုမြန်မြန်ပြန်ဖို့လိုက်ပြောတယ်။ပြောပုံကလည်းကြမ်းကြမ်းတမ်းတမ်းလီမြောင်ရဲ့စကားကိုနားမထောင်မဲစတိုကန်းတွေကစပွဲနဲ့ကလတ်ထိုင်အပေါ်တွေကိုတွားယူလာပြီးလူတိုင်းကိုထိုင်ခိုင်းတယ်။သူတို့နှစ်ယောက်လုံးကအဓိကနေရာကလူတွေကြီးပဲ။လီမြောင်ကသူ့သားမရှိရင်စားတောက်ဆိုင်ပြိုလဲသွားမယ်ဆိုတာသိတယ်။ဒါနဲ့ဆိုင်ကိုသူ့ဝယ်ပရစေလို့ကန့်လန့်တယ်။ဆိုင်ဝန်ထမ်းတွေတော်တော်များများကလည်းလီမြောင်နဲ့အတူအရင်အလုပ်ကနေဒီကိုဝင်လာတဲ့လူတွေဆိုတော့သူတို့အချင်းချင်းကသစ္စာရှိကြတယ်။အခုတော့သူတို့တွေအကုန်လုံး Brian ကိုဆန္ဒပြကြတယ်။စားတောက်ဆိုင်လူပြည့်နေတဲ့အချိန်လိုမျိုးခက်ခဲတဲ့အချိန်မျိုးမှာစဖို့မှုကနေမကောင်းဘူးဆိုပြီးခွင့်ယူတယ်။ဟင်းတွေကလည်းဆက်ရတာနဲ့ငန်ရတာနဲ့စားမရတွေဖြစ်လာတယ်။အရေးကြီးတဲ့အချိန်မှာအရေးကြီးတဲ့ဟင်းပွဲတွေကိုမချဘူး။ဇပွဲတွေကိုမရှင်းမဲ့ထားတယ်။ဘေးစင်ထဲမှာမစေးရသေးတဲ့ပုဂံတွေခွက်တွေတပုံကြီးဖြစ်လာတယ်။1969ဇွန်လထဲမှာ Brian ကကျမခေါင်းအုံပေါ်မှာစားကြဆောင်ထားခဲ့တယ်။မင်းညကပါတီမှာစုံခဲ့တဲ့လူကိုစားတောက်ဆိုင်ကိုရောင်းလိုက်ခြင်းတဲ့တဲ့။ကျမဘလို့မြင်လဲတဲ့။ကျမလည်းကောင်းပြီလို့သူ့စာအောက်ဆုံးမှာပြန်ရေးပြီးအပေါ်ဓာတ်ကသူ့ကရင်ပေါ်မှာတွားတင်ထားလိုက်တယ်။ကျမတို့နှစ်ယောက်လည်းမျက်နှာချင်းမဆိုင်ပဲစာချီးရေးပြောနေရလို့စိတ်မကောင်းဖြစ်မိသေးတယ်။စားတောက်ဆိုင်ဝယ်မယ်ဆိုတဲ့သူကတကယ်ကိုဝယ်သွားလို့ကျမအံ့အားသင့်ရသေးတယ်။Brian ပြောပုံအရဆိုရင်အခွန်လျှော့ပေးလို့ကျမတို့ရင်ထားသလောက်နီးနီးပိုက်ဆံတွေပြန်ရတယ်တဲ့။လီမြောင်နဲ့သူ့အဖွဲကတော့စားတောက်ဆိုင်မှာဆက်အလုပ်လုပ်ဖို့သဘောတူတယ်။ဆိုင်အခြေအနေပြန်ကောင်းလာပြီးနှစ်နည်းနည်းကြာတော့ဈေးကောင်းကောင်းနဲ့ပြန်ရောင်းထွက်သွားတယ်ကြားတယ်။အခုဆိုရင်ကျမတို့ဘဏ်အကောင့်ထဲမှာဒေါ်လာ2000ကျော်ရှိလာပြီ။ရှိတဲ့ပိုက်ဆံနဲ့ဘာလုပ်ရမှန်းမသိတဲ့ငွေပမာဏတစ်ခုပထမဆုံးပိုင်ဆိုင်ဘူးတာပဲ။ဩဂုတ်လညနေခင်းတစ်ခုမှာကျမကားရောင်းတဲ့စီကိုသွားပြီးမာစီဒီအဖြူအပစ်ဆက်ဆက်တစ်စီးကိုကျမတို့နှစ်ယောက်နာမည်နဲ့သွားဝယ်လာတယ်။အိမ်ပြန်ရောက်တော့ Brian ရဲ့အိမ်ယာပေါ်မှာသူ့လက်မှတ်ထိုးဖို့စာရွက်စာတမ်းတွေသွားထားခဲ့တယ်။သူဘာမှမပြောဘဲလက်မှတ်ထိုးပေးလိုက်တယ်။ဒါပေမဲ့အဲ့ဒီအချိန်ကစပြီးအိမ်စရိတ်လုံးဝမပေးတော့ဘူး။1969ခုနှစ်အကုန်မှာဟောင်ကောင်ကအလုပ်တစ်ခုကိုလက်ခံပြီးသူရုတ်တရက်ထွက်သွားခဲ့တယ်။နှုတ်ဆက်စာကိုကျမခေါင်းအုံပေါ်တင်ထားခဲ့တယ်။တနှစ်အတွင်းသူပြန်လာပါမယ်တဲ့သူစာဖတ်ပြီးကျမတော်တော်စိတ်သက်သာရာရသွားတယ်အခုကစပြီးသားနဲ့အလုပ်ကိုပဲအာရုံစိုက်ရတော့မယ်မဟုတ်လားဟောင်ကောင်မှာတော့ဘရိုင်ယန်ကကျမအဖေအိမ်ကိုတရုတ်နှစ်တစ်ကူယဉ်ကျေးမှုအရာဖုံးခေါ်တယ်အဲ့ဒီအချိန်ကမိသားစုတွေစုံစည်းရတဲ့အချိန်လေသူအဖေအိမ်ကိုအလဲအပတ်သွားတာအဆင်မပြေလိုက်ဘူးဘရိုင်ယန်တို့သားအဖယူသွားတာကတက်သေးချင်းကြီးတစ်ချင်းနောက်ပြီး15မိနစ်စောပြီးရောက်သွားတယ်စောစောရောက်တာကနောက်ကျရောက်တယ်လို့ပဲရိုင်းဆိုင်တဲ့အပြုတ်အမူပဲစောရောက်ရောက်နောက်ကျရောက်ရောက်ဧည့်သည်ကအင်ရှင်ကိုအနှောက်ယှက်ပေးရာရောက်တယ်လို့ညံကအပြစ်တင်တယ်ညံကအင်္ဂလိပ်လိုပြောဖို့တွန်းအားပေးတယ်နောက်ပြီးတော့မှအင်္ဂလိပ်စကားလည်းကောင်းကောင်းမပြောတတ်ဘူးအတန်ထွက်ကလည်းစုပ်ပြက်နေတာပဲလို့အပြစ်တင်တယ်တစ်တီးချင်းတဲ့ကထုတ်ပိုးထားတဲ့စက်ကူလှလှတွေကိုဖြေကြည့်လိုက်တော့အထဲကအသီးတွေတော်တော်များများကပုတ်နေပြီ။ညံကတော့ဒီတစ်သီးချင်းကထုတ်ထားတာကြာပြီ။ရက်လွန်နေလို့ရှော့စေးရောင်းလိုက်တဲ့ဟာပဲဖြစ်ရမယ်တဲ့။ဟောင်ကောင်မှာ9လနေပြီးတော့ Brian ပြန်ရောက်လာတယ်။ Douglas လေချောင်းကအလုပ်ကိုပြန်ဝင်တယ်။ကျမတို့နဲ့တမိုးတဲ့အတူတူနေပေမဲ့အိုးခွဲစားတယ်။အဲ့ဒီနှစ်1980အောက်တိုဘာလမှာအဖေနဲ့ညံတို့ကဘာလှည့်ခရီးသွားကြရင်ကျမတို့စီဝင်လေဖို့ဆုံးဖြတ်လိုက်ကြတယ်။မတွေ့ကြတဲ့6နှစ်အတွင်းမှာကျမရဲ့အိမ်တော်ရေးမအောင်မြင်မှုကိုအဖေတို့မသိအောင်ဖုံးကွယ်ထားခဲ့တာလေ။ကျမရေးတဲ့စာတွေမှာကျမရဲ့အောင်မြင်မှုတွေနဲ့ကယ်လီဖိုးနီးယားပြည်နယ်ရဲ့ရာသီဥတုအကြောင်းပဲပါတယ်။သူတို့ရောက်တော့ Brian နဲ့ကျမတို့ Roger ကိုခေါ်ပြီးလေစိတ်မှသွားကြိုတယ်။ညံကကျမတို့အိမ်နဲ့မိုင်50လောက်ဝေးတဲ့ Universal City ကဟိုတယ်မှာနေဖို့စီစဉ်တယ်။ဟိုတယ်ကိုသူတို့တငယ်ချင်း American တစ်ထည်တစ်ယောက်ပိုင်တာ။သူတို့နှစ်ယောက်ပေးလာတာအိတ်ချောက်လုံးလေစိတ်ကနေဟိုတယ်ကိုသွားတဲ့လမ်းအဝေးကြီးမှာကျမမှာကတိကအောက်အစင်မပြေတဲ့စကကြောကိုပြတ်သွားအောင်မနေစူးစမ်းရတယ်။
ညာကကျမငယ်ဘဝကလေးကအသားချနေတဲ့ရေမွေးကိုဆွတ်ထားတယ်။အဲ့ဒီနေရာပတ်ဝန်းကျင်ကလမ်းအနေထားတွေရဲ့ရှုပ်ရှက်ခတ်နေတဲ့လမ်းညွန်ဆိုင်ဖုတ်တွေရဲ့ကို Brian သိမ့်မသိမှန်းကျမသိတယ်။ကားရဲ့ခတ်မိန်မိန်အလင်းရောင်နဲ့လမ်းညွန်ဆိုင်ဖုတ်တွေကိုမမြင်မကန်းလိုက်ဖက်ရင်ကျမသူ့ကိုလမ်းညွန်ရတယ်။လမ်းမှားမှလည်းကြောက်ရသေးတယ်။နည်းနည်းလွဲတာနဲ့ဒေါသအိုးကွဲမှမဟုတ်လား။နောက်ဆုံးတော့ဟိုတယ်ရောက်တယ်ရောက်ရောက်ချင်းပဲအိမ်သာတဲ့သွားပြီးအံမိတော့တာပဲနောက်နှစ်ရက်နေတော့ခွင့်ယူပြီးအဖေတို့ကိုအိမ်လဲခေါ်တယ်ဟိုတယ်လော်ဘီကန်းထဲမှာညံတဲ့အဖေငင်းကြတယ်အဖေကသူတို့မရှိတဲ့ရက်တွေမှာသူတို့အဝတ်တွေကိုထုတ်ပိုးပြီးစတိုကန်းထဲထည့်ထားဖို့ပြောတယ်ကြည့်ရလားဒီလိုပြောထားတာကိုညံကိုကြိုပြောထားပုံမပေါ်ဘူးညံကအဖေစကားကိုလက်မခံဘူးမလို့ပါဘူးကျမတို့အဝတ်တွေကိုဒီတိုင်းပဲချိန်ထားပါတက်တာလည်းပြန်ခောက်ထဲပို့မလို့ဘူးကျမတို့မရှိတဲ့ရက်တွေအတွက်အခန်းကလည်းပေးပါမယ်အဖေကဘာမှမပြောဘူးဘသူကအာနာပို့ရှိလဲရှင်းနေအောင်တွေ့ရတာပဲအိမ်ကိုပြန်လာတဲ့မိုင်90ခီးမှာတိတ်ဆိတ်လို့နေတာပဲအဖေကအိပ်ပျော်သွားတယ်နောက်ကြည့်မှန်ကနေလှမ်းမြင်နေရတဲ့အဖေရဲ့ပုံစံကစိတ်ပြက်အားငယ်နေပုံပဲပခုံးတွေကကိုင်းကိုင်းခေါင်းငိုက်ဆိုင်နဲ့လက်ပိုက်ထားတဲ့ပုံစံကိုမြင်ရတာတစ်ခုခုကိုသွားတရရမိတယ်ရုတ်တရက်မျက်လုံးထဲမြင်တာကရည်ရည်ပဲအဖေပုံစံကရည်ရည်မဆုံးခင်ကပုံစံအတိုင်းပဲကျမအလုပ်လုပ်တဲ့ဆေးရုံကိုခေါ်သွားပြီးတော့လုပ်ဖို့ကင်ဘက်တွေနဲ့မိတ်ဆက်ပြီးနောက်ပြီးကျမဝယ်ဖို့စဉ်းစားနေတဲ့တိုက်ခန်းရှိတဲ့အိမ်ယာထဲခေါ်ပြတယ်ကျမရဲ့ပထမဆုံးဝင်ငွေနဲ့အိမ်ချမ်းမြေမှာရင်းနှီးမြှုပ်နှံလိုက်တာပဲကျမကိုဂုဏ်ပြုတဲ့အနေနဲ့အဖေကပိုက်ဆံစိုက်ပေးခြင်းနဲ့ညံကသဘောမကျတဲ့အပြင်အလစ်ကိုမပေးတာမို့အဖေနဲ့ကျမနှစ်ယောက်တည်းရှိချိန်တောင်မရလိုက်ဘူးသူတို့လာတော့မှကျမအိတ်ခန်းကိုပေးထားလိုက်တယ်ဘရိုင်ယန်ကအပေါ်ထပ်မှာပဲအိတ်ပြီးကျမကအိတ်ခန်းထဲကဆိုဖာမှာအိတ်တယ်ကျမတို့အိမ်တောင်ရေးအဆင်မပြေတာသူတို့ရိတ်မိကြမှာပဲအဲ့ဒီအချိန်မှာဘရိုင်ယန်ကတော့အချိုးကိုပြေးနေတာပဲဒယ်လနီလို့ခေါ်တဲ့စားသောက်ဆိုင်မှာညစာစားပွဲအကြီးအကျယ်စီစဉ်ပြီးသူ့အလုပ်ထဲကလူတွေနဲ့ကျမမိဘတွေနဲ့မိတ်ဆက်ပေးတယ်သူ့လောက်ဖို့ကင်ဘက်တွေနဲ့ကျမတခါမှမစုံဘူးတာကိုမေ့နေပုံရတယ်ကျမမိဘတွေကိုဟိုတယ်ကိုပြန်ပို့တော့ညံအဖေနဲ့ကျမ၃ယောက်တည်းပဲကျမမှာစိတ်ပြက်စရာအိမ်တောင်ကြီးအကြောင်းကိုရင်ဖွင့်ချင်နေတာတပိုင်းသေးနေတာပဲနောက်တစ်ချမ်းကတော့အလုံးမာရောအိမ်တောင်ကြီးမာရောပျော်ရွှင်အောင်မြင်နေတဲ့သမီးတယောက်အဖြစ်နေပြချင်စိတ်အပြည့်ပဲကျမဒီအတိုင်းပဲတိတ်တိတ်နေလိုက်ဖို့စဉ်းစားလိုက်မိတယ်အလားပါတလားပါပြောကြရင်အဖေကရုတ်တရက်အဲဒလင်ဟိုနေ့ညကညစာစားပွဲရဲ့ကုန်ကျစရိတ်ကိုဘသူပေးတာလဲလို့မေးချလိုက်တယ်ဒီအတိုင်းအမှတ်မထင်မေးလိုက်တဲ့မေးခွန်းကြောင့်ကျမစက်တေသွားတယ်ဘရိုင်ယန်ကျမတို့နှစ်ယောက်ပေါင်းစုထားတဲ့ဘဏ်အကောင့်ထဲကပေးတာလားသူ့အကောင့်ထဲကပေးထားလားကျမမသိဘူးအဖေကျမအဖေကိုစောင့်နေတော့မသိဘူးလေဘာဖြစ်လို့လဲလို့ရီရီမောမောဖြေလိုက်တယ်တခါတလေတော့လေငွေရေးကြေးရေးကိုဂယုဆိုင်တဲ့နေအခုကတော့အလုတ်အကင်လဲအစင်ပြေနေတယ်သမီးကငယ်လဲငယ်တယ်ကျမ်းမာရေးလဲကောင်းသေးတယ်တကဘာလုံးကသမီးချက်တော့အောင်ပါပဲသမီးသာတေချာဂယုတဆိုင်နေတတ်မယ်ဆိုရင်အနာဂတ်ပိုကောင်းအောင်လုပ်ဖို့အခွင့်အရေးပိုရမှာပဲဒါပေမဲ့ဘဝဆိုတာအမြဲတမ်းဒီလိုအစင်ပြေနေမှာမဟုတ်ဘူးလေတရက်ကြရင်သမီးနေမကောင်းဖြစ်တာတွေအသက်ကြီးလာတာတွေကြုံလာမှာပဲအဲ့ဒီနေ့ရောက်တဲ့အချိန်အတွက်တေချာပြင်ဆင်ထားမှရမယ်ကိုပတ်ဆံကိုကိုဟာကိုပဲစီမံပါဘသူ့ကိုမှမယုံလိုက်နဲ့လူတွေကပြောင်းလဲတတ်တယ်လို့သူတို့စိတ်တွေကလည်းပြောင်းတတ်တာပဲလို့အကြံပေးတယ်ညံကလည်းခေါင်းညှိရင်ထောက်ခံတယ်တမင်းလူကရောဟန်ရဲ့လားသူ့ကြည့်ရတာတမျိုးပဲစိတ်ကောမှန်ရဲ့လားလို့မေးလာတယ်ကျမအံ့ဩသွားတယ်ဘရိုင်ယန်ဘာတွေတွေးပြီးဘာတွေလုပ်နေပါလိမ့်လို့ကျမလည်းမကြမကြတွေးမိတာကိုဒါပေမဲ့လည်းဒီမေးခွန်းကိုတေချာဖြေရှင်းမနေတော့ပဲကျမတို့အားလုံးအနေနဲ့အများတော့ယူနေကြတာပဲမဟုတ်လားသူကလည်းကျမကိုမိသားစုတွေကသုံးမဲလို့တွေးရင်တွေးနေမှာပဲလို့ပေါ့ပေါ့ပဲပြန်ပြောလိုက်တယ်တမီးဝယ်မယ်လို့ပြတဲ့အခန်းတွေကတော့ဘသူနာမည်နဲ့ဝယ်ဖို့စဉ်းစားထားလဲလို့အဖေကမေးတယ်နှစ်ယောက်လုံးနာမည်နဲ့ဝယ်မလို့လေအဖေလို့ကျမပြန်ဖြေလိုက်တယ်အမေရိကန်မှာဒီလိုပဲလုပ်ကြတယ်
အိမ်ဝယ်ကြရင်နှစ်ယောက်ပေါင်းနာမည်နဲ့ဝယ်ကြတာပဲလေဘာတွေလုပ်နေတာလဲကိစ္စတွေမရှုပ်ရှုပ်အောင်လုပ်နေတာလားနင်တော်တော်တုံးတာပဲလို့အဖေစိတ်ပြက်လက်ပြက်ပြောတယ်ဖယဲသီးစိုက်ထားရင်ဖယဲသီးပဲခူးရမှာပဲသူဟောင်းကောင်လာတော့ကသူ့အဖေနဲ့သူပြောသွားတာကကောင်လုံးမှာသူတို့အိမ်ဝယ်ထားတယ်တဲ့အဲ့ဒီအိမ်မှာသမီးနာမည်ပါလားကျမကြက်သေးသေးသွားတယ်ဟဲ့အဖေမပါဘူးထင်တယ်သူသမီးကိုဘာစာရွက်စာလမ်းမှလက်မှတ်မထိုးခိုင်းပါဘူးအဲ့ဒီစကားအဆုံးမှာကျမတို့ရဲ့စကားဝိုင်းကတိတ်သွားတယ်ကျမတို့အိမ်တောင်ရဲ့အခြေအနေဘယ်လိုနေလဲဆိုတာပြောပြနေဖို့မလိုအောင်ရှင်းသွားတာပဲဒါနဲ့များသမီးပိုက်ဆံနဲ့ဝယ်မဲ့တိုက်ခန်းပိုင်ရှင်နာမည်မှာသူ့နာမည်ကိုဘာလို့ထည့်ရအောင်ပါလဲသူ့ပိုက်ဆံတပြားတစ်ချက်မှတော့မပါဘဲနဲ့အဲ့ဒလင်းရဲ့မအစမ်းပါနဲ့ကိုကိုကိုအဲ့ဒီပိုက်ဆံကိစ္စတွေကိုစီမံနေဖို့မလိုဘူးလို့မထင်နေနဲ့ရှေ့နေကောင်းကောင်းမှားထားကိုပိုင်ပစ္စည်းတွေကိုကိုနံမဲနဲ့ပဲထားဖို့ပေချာလုပ်ထားအဖေပြောတာကြားလားကျမလေဘဲမှာစို့သွားပြီးမျက်လုံးထဲမှာမျက်ရည်တွေပြည့်လို့သွားတယ်ကျမဟန်ဆောင်နေပေမဲ့လည်းသူတို့ရိပ်မိသွားကြတာကိုအဖေပုံစံကတကယ်ကိုဂယုတဆိုင်ရှိပုံနဲ့စိတ်ပူနေပုံရတယ်။သူ့သမီးကိုကာကွယ်ပေးဖို့ကြိုးစားနေတာလေ။ကျမခေါင်းငိမ့်ပြလိုက်တယ်။ဟိုတယ်နားရောက်တော့ညံကနှင်းယောက်ျားကြီးရတာအခြေအနေမဟန်ပါဘူး။ဘာပဲဖြစ်လာဖြစ်လာအဖေနဲ့အမေရှိတယ်။အဖေပြောတာနားထောင်စမ်းပါ။လို့ထပ်ပြောတယ်။ကျမဘဝတစ်လျှောက်လုံးညံပြောခဲ့သမျှထဲမှာဒီစကားကအချိုသာဆုံးစကားပဲ။သူတို့ပြောတာတွေကိုအပြန်လန်းတလျှောက်လုံးစဉ်းစားလာမိတယ်။ကွာရှင်းလိုက်လို့တိုက်ရိုက်မပြောသွားပေမယ့်ကျမကွာရှင်းသင့်ပြီ။ရှေ့နေနဲ့ချက်ချင်းဆက်သွယ်ပြီးဒီကိစ္စကိုလုပ်ဖို့ဆုံးဖြတ်လိုက်တယ်။မိဘတွေရဲ့ခွင့်ပြုချက်ရနေပြီပဲကို။ရပ်ပိုင်းလောက်နေတော့ရှေ့နေပြင်ဆင်ပေးတဲ့ကွာရှင်းခွင့်စာရွက်စာရမ်းတွေကင်ပြီး Brian အိမ်ပြန်လာတာကိုကျမစောင့်နေပြီ။ညစာစားပြီးတော့ Roger ကိုတိတ်တယ်။အကန်နဲ့သွားပြီးဆိုဖာပေါ်မှာထိုင်နေတဲ့ Brian ဘေးမှာသွားထိုင်လိုက်တယ်။ TV ကလာနေတဲ့လက်ဝဲပွဲအတူတူကြည့်ကြတယ်။နောက်ဆုံးမှာတော့ကွာရှင်းဖို့စာရွက်စာရမ်းတွေသူ့လက်ထဲထည့်ပြီးအခြေအနေကိုရှင်းပြလိုက်တယ်။သူ့လက်မှတ်လိုချောင်းပါဆက်ပြောလိုက်တယ်။ Brian မျက်နှာမတမယာနဲ့စာရွက်စာရမ်းတွေကိုလှမ်းကြည့်ပြီးလက်ဝဲပွဲကိုဆက်ကြည့်နေတယ်။ကျမလည်းရေချိုးဖို့ထွက်လာလိုက်တယ်။နောက်ဆုံးတော့ကျမကိုတယောက်ယောက်ကကွာရှင်းခိုင်းလို့လားကျမကိုယ်တိုင်ကကွာရှင်းကျင်တာလားလို့မေးလာတယ်။သူ့လေတံကြောင့်ကျမအယံဝမ်းနဲ့သွားပြီးငိုမေးတော့တယ်။ဟင်းဒီလိုလောက်တာကျမတို့သုံးယောက်လုံးအတွက်အကောင်းဆုံးဖြစ်မယ်ထင်လို့ပါ။လို့ဖြေလိုက်တယ်။သူ့မျက်လုံးထဲမှာနာကျင်မှုကိုပထမဆုံးတွေ့ဘူးတာဖြစ်လိမ့်မယ်။ကျမစိတ်မကောင်းပါဘူး။ကျမတို့နှစ်ယောက်လုံးလောင်းကစားလှုပ်လိုက်တာပဲ။နှစ်ယောက်လုံးရှုံးပါတယ်လို့သူတတရာတတကြောင်ပြောလိုက်တယ်နောက်ရက်တစ်ပတ်နင်းနေကြတော့ Brian လက်မှတ်ထိုးပေးတယ်နောက်ပိုင်းမှာထမင်းစားချိန်ကလွဲလို့သူအပေါ်တက်မှာပဲနေတော့တယ်စားတော့လေသူတယောက်ထဲပဲစားတော့တယ်ကျမကလည်းကျမပဲဥကြောင်ကြောင်အတွေးတွေတွေးပြီးသူနဲ့လမ်းခွဲတာကိုချစ်ချစ်ခင်ခင်ပဲလမ်းခွဲချင်ခဲ့တာအဲ့ဒီ Christmas မှာသူ့အတွက်ရွှေနာရီတစ်လုံးဝယ်ပြီးပါကင်လှလှလေးထုတ်သူ့ခေါင်းအောင်မှာသွားထားလိုက်တယ်။နောက်တည့်ရမှာဂျင်ဂျာကအိမ်နောက်ဖက်ကိုလိုက်ခဲ့ဖို့ခေါ်တယ်။အမိုက်ပုံးထဲမှာပြောင်လက်နေတဲ့လက်ဆောင်ထုပ်လေးကိုတွေ့ရတယ်။ဖွင့်တောင်မဖွင့်ကြည့်ထားဘူး။ဖဲချိုးလေးချီရသားလေး။ခရစ်စမတ်ပြီးနောက်တည့်ရမှာ Ocean Side မြို့ကို Brian အလုပ်ပြောင်းသွားတယ်။1982ခုနှစ်ထဲမှာသူနောက်တစ်ခါဟောင်ကောင်ကိုပြန်မသွားခင်ကျမရှိနေကသူ့စီကိုကွာရှင်းစာချုပ်တွေပို့ပေးလိုက်တယ်။Brian ကမယားစရိတ်နဲ့ခလေးစရိတ်မတောင်းဘူး Fordham Valley အိမ်ကိုသူ့ကိုပေးဖို့တောင်းတယ်။ကျမချက်ချင်းလက်ခံလိုက်ပြီးနောက်တည့်ရမှာတခြားအိမ်တစ်လုံးစီရွှေ့ပေးလိုက်တယ်။ကွာရှင်းလို့လည်းပြီးရော Brian တယောက်သူ့သားစီကိုစာလဲမရေးတော့သလိုဘယ်တော့မှလည်းလာမတွေ့တော့ဘူး။